ခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဘိုးတော်ဘုရားမှရှိတဲ့အမတော်များနန်းတွေရဲ့ပါးကိုနမ်းမိလို့မသေးယုံတမဲဖြစ်ခဲ့ရသူရဲ့အကြောင်းပဲဖြစ်ပါလေ။ဘိုးတော်ဘုရားမှရှိတဲ့ညာနန်းတွေအဆောင်ဘိုးဘိုးကြီးအဆောင်ဝိဇာတနန်းစတဲ့နေရာသီးသီးမှာလုံုံရင်းနဲ့အဆစအရာရာကိစ္စများအတွက်ဘုရားကောဘကအဖွဲ့ကခန့်ထားတဲ့ဝန်ထမ်းများအလှည့်ကြတာဝန်ယူရပါလေ။တရက်ကျွန်တော်ညာနန်းတွေအဆောင်ကိုရောက်ရှိစဉ်ဝန်ထမ်းတို့ကအမတော်အားပွဲဆက်သူတို့အတွက်ကိုစားဆူတောင်းပေးနေတာကိုမြင်မိပါတယ်။အများအားဖြင့်အဆိုပါပုဂ္ဂိုလ်တို့ဟာအစီအစဉ်တကျပြောဆိုပွဲအပ်ဆူတောင်းပေးကြပါတယ်။ထို့သူဟာ3-4ဦးဇက်တိုက်ပြောဆိုဆူတောင်းပေးပြီးတဲ့နောက်ခေတ္တခဏကျွန်တော်နားမှာရှိတဲ့ထိုင်ခုံမှာထိုင်ပြီးနားနေခဲ့ကျွန်တော်သိလို့သမျှတွားရောက်မေးမြန်းရင်းစကားလက်ဆောင်ကြကအမတော်ညာနန်းတွေရဲ့ထူးခြားဆံပြားဖြစ်ရမြန်းနဲ့ဆူတောင်းပြေပုံများကိုမှတ်သားခဲ့ရပါလေ။ထို့မှတ်သားခဲ့သည့်များတွေကအမတော်မြန်နှန်းတွေရဲ့ပါးကိုနမ်းမိလို့အသက်မသေယုံတမဲဖြစ်ခဲ့ရသူတယောက်အကြောင်းကိုပေးသည်များသိရှိစေရန်ပြန်လည်ဖော်ပြပေးလိုက်ပါလေ။အဲ့လိုအသက်ဆုံးရန်တည်တည်လေးလိုတဲ့အထိဖြစ်ခဲ့ရသူဟာအချမ်းမဟုတ်အဲ့ဒီအကြောင်းကိုအခုပြောပြနေတဲ့ဝန်တန်းရဲ့အဖေဖြစ်ပါလေ။သူ့ရဲ့အဖေဟာဖျားမှာဝန်တန်းဖြစ်လုံသက်35နှစ်အထိလုံသွားသူဖြစ်ပြီးယခုတိုင်အသက်63နှစ်ထိအသက်ရှင်နေရရှိနေသေးကြောင်းရှေးဥစွာပြောပြပါလေ။နာမည်ကဥပချစ်ဖြစ်ပါလေ။အခုဖြစ်ပြမှာဥပချစ်အလုပ်ဝင်စားကဖြစ်ပွားခဲ့ခြင်းဖြစ်ပါလေ။ဥပချစ်ဟာပျော်ပျော်နေတဲ့မျက်နှာပြောင်းတတ်ပါလေ။တရက်သူ့ရဲ့စိတ်ထဲမှာအမတော်ရဲ့ရုပ်ပုံဟာအရန်ချစ်စရာကောင်းပြီးချောမောလှပနေတာကိုသာတွေးမိနေပါလေ။အဲဒီနောက်မှာယုဒ္ဓရဲ့အမတော်နာကတ်သွားပြီးအမတော်ရဲ့ပါးကိုနမ်းလိုက်မိပါလေ။ရပရောက်တဲ့အခါမှာနေရင်ထိုင်ရင်အထက်လံအောင်ရောဖြစ်ခါဈေးုံကိုချက်ချင်းပို့လိုက်ရပါလေဈေးတွေတွင်ပြီးလူလဲမသိယုံတမဲသာကြံပါလေအဲ့နောက်အမတော်ကိုကတော်ဝဲပေးကတောင်းပန်ရပါလေနောက်မှလည်းအမတော်ကိုဤကဲ့သို့မလေးမစားမလို့ရဲတော်ကြီးဥပချစ်အတွက်တော့ဘဝမှာမမေ့နိုင်စရာအဖြစ်ပြက်တစ်ခုဖြစ်အမှတ်ရနေမှာမလွဲတော့ပါဘူးအခုရပိုင်း Facebook တခွင်မှာဇီရီမာ၎င်းကောင်းတင်ထားတဲ့ဇီရီနဲ့ပတ်သက်ပြီးပွဲတော်ဆိုနေတာကိုတွေ့ရပါတယ်။တချို့တွေကလည်းမစီမဆိုင်ဖျားကိုနိုင်ငံရေးတဲ့အတင်းဆဲတင်ပြီးတစ်ဖက်နဲ့တစ်ဖက်ရန်ဆောင်ရပြန်ပါလေ။အရှင်ရဟန်တည်ခဲ့တာဝိဇာရီတည်ခဲ့တာစသဖြင့်ဖြည့်ရှင်းပြောကြတဲ့သူတွေလည်းရှိပါတယ်။လေ့လာထားတဲ့အသည့်သင်ယူထားတဲ့ပညာရဒီဇီရီဟာဘလူးဇီရီဆိုတာသုံးသပ်မိပေမဲ့ရင်းလိုက်ရင်သူတို့နဲ့ရန်တစားလေးဖြစ်သွားမှာဆိုလို့အဖော်ပြပေးနေခဲ့ပါလေဒါပေမဲ့ယင်းနေ့တဲ့ပရိသတ်တွေတဲကတန်ဃာတွေလူဒကာဒကမတွေကဒီကြောင်းနဲ့ပတ်သက်ပြီးခဏခဏမေးလာလို့သူတို့တွေကိုတိတိလောက်ပြန်ဖြေပေးလိုက်ပါလေမိသူတွေများလာတာကြောင့်သာသနာနဲ့ဆက်တဲ့ကိစ္စဖြစ်နေလို့ဖော်ပြတဲ့နေထင်လို့အခုလိုဖော်ပြလိုက်ပါလေဒီ၎င်းကောင်းထီးတင်တဲ့ဇီဟာထေရဝါဒဗုဒ္ဓဘာသာဇီတော့မဟုတ်ပါဘူးဒါကြောင့်အရှင်ရဟန်တည်ထားခဲ့တဲ့ဇီမဟုတ်သလိုဝိဇ္ဇာတွေတည်ထားတဲ့ဇီလည်းမဟုတ်ပါဘူးအကြီးကြီးကိုင်းသားတွေတည်ထားတဲ့ဇီပဲဖြစ်ပါလေပုဂံမင်းတစ်ပါးဖြစ်တဲ့တောင်သူကြီးမင်းလို့ခေါ်တဲ့ညောင်ဦးစောမင်းဟာတက္ကရာ293ခု AD 931မှာနန်းစံပါလေအဲ့ဒီဘုရင်ကမင်းမဖြစ်ခင်ကတခွားဆိုင်တောင်သူတစ်ဦးဖြစ်ပါလေတရက်မှာအဲ့ဒီအချိန်ကပကံဘရင်ဖြစ်တဲ့တင်းကိုမင်းဟာတောကစားထွက်လာရင်ဘိုက်စားလာတာနဲ့တခွားကင်းထဲကိုဝင်ပြီးတခွားသီးတွေဆွတ်ပြီးစားပါလေတခွားကင်းပိုင်ရှင်ရာသမားလေးတခွားသီးစားနေတဲ့သူကိုဘရင်မမသိပဲတခိုးထင်ပြီးတယွင်းနဲ့ရိုက်လိုက်ပါလေဒီတန်ရနဲ့ပဲတခွားကင်းထဲမှာတင်းကိုမင်းလက်ရွာဆန်သွားပါလေဘရင်နောက်မှာခါစားတဲ့မြင်းကန်ကဘရင်တည်ပြီးမှတခွားကင်းထဲရောက်လာပါလေသူလည်းချက်နဲ့ဘရင်တရရဲလို့နန်းတွင်ကအမတ်ဒီအထင်မှားမှဆိုရင်လည်းကတကြောင်းဘရင်ကိုတက်ရင်ဘရင်ဖြစ်တဲ့အလေးရှိတာကတကြောင်းကြောင့်တခွားတောင်သူကိုတိတ်တဆိတ်နန်းတော်ခေါ်သွားပြီးမိဖုရားကြီးနဲ့တိုင်ပင်ကဘရင်မြှောက်လိုက်ပါလေဘရင်ဖြစ်သွားတဲ့တောင်သူကြီးမင်းကသူ့ရဲ့တခွားကင်းနေရာမှာဥယျာဉ်ကြီးဆောက်လုပ်ပြီးငကားရုပ်ထုတွေငကားစီတွေထုလုပ်ကိုးခဲ့ပါလေအဲ့ဒီအချိန်ကပုဂံမှာဗုဒ္ဓသာသနာပေးမိန်အပြော်ပြီးအကြီးဝါရကနှမ်းမနေပြီဖြစ်ပါလေလုံးဝပျောက်ွယ်သွားတာတော့မဟုတ်ပါဘူးအငွေ့အသက်တော့ကျန်ရှိနေပါသေးတယ်ဗုဒ္ဓဘာသာဟာတရားခေတ်တရားခေတ်ကလေးက
မြန်မာနိုင်ငံလေးကိုပြန့်နှံ့ရောက်ရှိနေပြီဖြစ်ပေမဲ့ပကံခီဦးအီဒီ300ကျော်လောက်မှာအားပြော်နေပြီလို့ခံမှန်းရပါတယ်အီဂျင်ရကလည်းဘုရားဝါရကိုမျက်ွယ်ပြုပြီးတန်ရမန္တရတွေကိုပဓာနထားကမိမိတို့ရဲ့ဝါရတွေကိုစိတ်ကြိုက်ဖြန့်ဝေကြပါတယ်တော်သူရင်းမင်းကအဲ့ဒီအကြီးကြီးတွေနဲ့ပေါင်းပြီးဇေဒီပထိုးတွေတည်ထားပါတယ်။အဲ့ဒီဇေဒီများဟာဗုဒ္ဓဘာသာဇေဒီနဲ့တူတူယုံယုံထားပေမဲ့နဂါးယုတ်ကိုပဌာနပြုထားပါတယ်။ဗုဒ္ဓဘာသာအငွေ့သက်ဉာဏ်ဉေစေဖြစ်တာမို့လို့နဂါးဇေဒီနဂါးပထိုးတွေတည်တဲ့အခါမှာဗုဒ္ဓဘာသာဇေဒီပထိုးတွေပုံစံအတိုင်းပုံစံယူတည်ဆောက်ကြပါတယ်။တော်သူရင်းမင်းကနဂါးပထိုးဇေဒီတွေတည်ပြီးမနဲ့ညတွေမှာထမင်းဟင်းသေးများတင်ပလေးရှိပါတယ်။နတ်တော်ကြောင့်တကားမင်းချမ်းသာလို့အမည်ခံပါတယ်ဒီကာလတွေဟာနဂါးကိုယ်မှုအလွန်အားကောင်းတဲ့ကာလဖြစ်ခဲ့ပါတယ်မင်းအားပေးမှုနဲ့အတူတနိုင်ငံလုံးကိုပြန့်နှံ့ခဲ့ပါတယ်အဲ့ဒီခေတ်ကအကျဉ်းချံဖြစ်တဲ့နဂါးကိုယ်မှုဟာတချို့နေရာတွေမှာအခုထက်တိုင်တွေ့ရှိနေရဆဲဖြစ်ပါတယ်ထိုဇေဒီတွေဟာအခုလိုင်းပေါ်မှာပြန့်နေတဲ့ဇေဒီမျိုးတွေပါအဲ့ဒီလိုဇေဒီမျိုးကိုထိုစဉ်ကအကြီးကြီးတွေလွှမ်းမိုးခဲ့တဲ့မြန်မာနိုင်ငံအလဲပိုင်းဒေသတချို့မှာယခုတိုင်တွေ့နိုင်ပါတယ်ထိုဇေဒီများဟာအပေါ်ထီးနေရာမှာထီးတော်မဟုတ်ဘဲနဂါးကောင်းတင်ထားတာကလွဲရင်ဘုရားဘာသာဇေဒီပုံစံတိုင်းဖြစ်နေတာမို့တမိုင်းမသိတဲ့နှောင်းခေတ်လူတွေကရှင်းဟောင်းဇေဒီရှင်းစီရတွေဝိဇ္ဇာတွေတည်ထားခဲ့တဲ့ဇေဒီလို့ထင်မှတ်သွားကြပါတယ်ဒီနေရာမှာနဂယုံရုပ်ပွားတော်နဂယုံဇေဒီတို့နဲ့အကြီးကြီးဖျားတို့နဲ့မလွဲဘူးလို့ပါတယ်နဂယုံဖျားကအားလုံးသိကြတဲ့အတိုင်းရုပ်ပွားတော်ကိုနဂါးကပပင်းနဲ့အုံမိုးကာကွယ်ထားတဲ့ပုံတော်ပါနဂယုံဇေဒီကတော့ဇေဒီကိုနဂါးကရစ်ပတ်ကာကွယ်ပြီးထီတော်ကိုသူ့ရဲ့ပပင်းနဲ့အုံမိုးကာကွယ်ထားတာပါအကြီးကြီးဖျားကတော့အခုလူပြောများနေတဲ့ဇေဒီလိုမျိုးဇေဒီကိုရစ်ပတ်ပြီးထီတော်ကိုနဂါးကောင်းထည့်ထားတာပါဒါတော့ဆိုရင်နဂါးကောင်းဖျားနဲ့ပတ်သက်ပြီးအမြင်ရှင်းလောက်ပြီလို့ထင်ပါတယ်အလွန်ကြေပြက်တဲ့တမိုင်းဆိုင်ရာသူတေသနာနယ်ပယ်ဖြစ်တာမို့တေချာအသေးစိတ်ပြောမှပြည်စုံမှာဖြစ်ပေမဲ့တထိုင်ရင်းနဲ့အကုန်ရှင်းဖို့ဆိုတော့ဘယ်လို့မှမဖြစ်နိုင်ပါဘူးသူလောသူလောစိတ်တွေဟာဖြစ်နေတဲ့သူများအမြင်ရှင်းသွားသလိုတမိုင်းသူတေသနာကိုစိတ်ဝင်စားသူပညာရှင်များအတွက်ဆက်လက်လေ့လာဖို့အထောက်အကူဖြစ်စေမယ်လို့မျှော်လင့်ပါတယ်ဒီနဂါးကောင်းထိတင်ထားတဲ့အရေးကြီးစီတွေဟာဘုရားဘာသာနဲ့မအပ်ဆက်တာမှုဒီလိုဇီဝီပုံစံမျိုးအစ်စ်တိထားတာတွေမရှိအောင်မဟာနာအဖွဲ့ကထိန်းချောင်းပြဖို့လိုအပ်ပါတယ်ထို့အတူအကြီးကြီးဖျားတွေကလည်းကိုယ်ွယ်သူများအကျိုးမဖြစ်ပေမဲ့တမိုင်းအတွက်တန်ဖိုးဖြတ်မရတဲ့အထောက်အထားတွေဖြစ်တာမှုတာဝန်ရှိသူများအနေနဲ့ရှေးမှုဟောင်းတိုင်းစနစ်တကျထိန်းသိမ်းနေမှာကြောင်းအကြံပြုပြောကြားလိုက်ပါတယ်မူလဖော်ပြသူဆရာတော်ဓမ္မဝီရဒေါက်တာတေဇနီယာကိုခရက်ဒစ်ပေးပါတယ်